lose ourselves like by then chase it dream my by. ဘယ်လိုအလုံးမောင်အဆင်ပြေခဲ့ကြရလဲ။အေးတော့တော့ပါသမီးရဲ့လမ်းမှာကားတွေကပြိတ်တော့ပြင်ပန်းတာပဲဖတ်တယ်။ကဲမောင်စီမင်းအလုံးသွားမှဆိုသွားလို့ရတယ်နော်။ဟုတ်ကဲ့ပြီ။ကဲသမီးကြီးလည်းနားလိုက်အောင်အဖေတို့မီးလို့သွားဆောင်ပေးမယ်။ဒါနဲ့ဒီလိုလာတော့နောက်ကျနေရ။လမ်းမှာလေလိုင်းနဲ့ဘိုးဒီတွေနဲ့တွေ့လို့ဟိုသူ့တော်ဓာန်ပေးထားလို့ဆိုပြီးတော့ဘိုးဒီလေးကဒူးပေါင်းနေတာ။အာဒါလည်းမကြည့်ရလို့ဆိုပြီးတော့အိမ်ခေါ်ပြီးတော့ဆေးလင်းပေးလိုက်တာပြီ။အဲ့ရွှေတုတ်ကလေအကျော်ကိုတင်းတယ်။ကလေးပဲဟဲ့နည်းနည်းပါအလျှောက်ပေးလိုက်ပေါ့။ကြားလေကဘိုးဒီလေးတနာပါတယ်။ဟုတ်ပါမယ်။ဘိုးဒီလေးကြည့်ရတာလေ။တဲလုံးလေးစီလာခြင်းတည်းရပုံပဲ။သူ့တော်ကမလာခိုင်းလို့သူ့မှာမလာရအောင်ဖြစ်နေရမယ်။အသာလို့တော့လိုက်အောင်။အေးအေး။ကိုဆရာမဒေါက်တာကကိုဆရာမနဲ့စကားပြောချင်လို့လေခဏလောက်လိုက်ခဲ့ပြီပါ။ဟမ်။ဗျာ။အဲ့တော့မင်းကဒေါက်တာမြတ်စွာရဲ့ကားကိုပြင်ပေးရင်သူ့နဲ့စကားပြောပြစ်တယ်ပေါ့။ဟုတ်ပါတယ်ဒေါက်တာဘာများဖြစ်လို့လဲမသိ तू ကမင်းနဲ့စကားပြောရင်းနဲ့သူ့ရဲ့ရည်ရွယ်ချက်တွေအသုံးချသွားတာဒေါက်တာဘာကိုပြောချင်တာလဲဗျာညဒါအချစ်ဒေါက်တာမြတ်ဒုက္ခမောင်စီမှာကုသမှုခံယူနေတဲ့တဲ့တုံလေးရဲ့ခြေနေကကောင်းမလားကြည့်မရှိခဲ့ပါဘူးအဲ့ဒါရည်ရွယ်ချက်ကြီးကြီးနဲ့အကြံစီရှိနေတာတို့ရတယ်ကောင်းပြေးပါဗျာအထူးသဖြင့်တဲတုံလေးတော့ကိုစိုးနေဟာရာဒေါက်တာမြတ်ဒုက္ခမှာလူနာတွေကိုတခြင်းထမ်းစေယုံတက်ဆောက်လို့ချင်းစိတ်မကောင်းပါဘူးဒေါက်တာကျွန်တော်ကကားပြင်ုံတက်တက်ပဲသူနဲ့တွေ့ခဲ့တာပါတမီးလေးကိစ္စကိုပြောဖို့တော့လုံးဝရည်ရွယ်ချက်မရှိခဲ့ပါတော်ရဲကုန်သိကောက်ထိခဲ့သွားတယ်ဆိုရင်ကျွန်တော်ဘာပြန်လုပ်ပြရမလဲထွေးထုလုပ်ပေးစရာမလိုပါဘူးတော်ဝင်ဒုက္ခဆင်းရဲအောက်မှာမိဘအုပ်ထွေးတင်ကိုယ်တိုင်ကရွေးချယ်လို့တဲတုံလေးကဒီမှာဆေးကုရဲဆိုတော့ဖခင်ဖြစ်တဲ့မြင်းကအများသိအောင်ပြောပြဖို့ပဲအင်တာဗျူးဖြေဖို့ဆုံးဖြတ်ပေးပြီလား။မနိုင်ပြောရရင်တော့ကိုမဖြေချင်းဘူး။ဒါပေမဲ့ဒေါက်တာမြတ်ဒုက္ခမောင်ကကောလာဟာလာကိုဖြေရှင်းဖို့အတွက်အဲ့နီလောက်ပဲသုံးချက်နေရလေ။သူကသမီးလေးတို့လည်းအားထည့်ပြီးတော့လုပ်ပေးနေတာဆိုတော့ကျွန်တော်เราเนี่ยไม่กล้าเนี่ยดูดิตวินทุกข์เสียอย่างอ่ะอินเทอร์เน็ตเซลล์ที่ผิดแต่ต่งนี้โอ้ณล้อมคว่ำใส่กูตาไปมั้ยลูกสัตว์เด่นกันแล้วไงเหรอป่ะครับเนี่ยหุบป่ะครับเนี่ยสัตว์เด่นกันแล้วไงเลยสรแล้วแม่นมาเลยโหだแม้ตวินทุกข์เสียอย่างเนี่ยกูตาหมดอ่ะกูพากันผิดแต่เราอ่ะရွေးချယ်ခဲ့ရပါခင်ဗျာ။အဲ့ဆိုရင်တဲတုံလေးရဲ့ဖေကူရန်ရွေးချယ်ခဲ့တဲ့ဒီတုံဝင်ဒုက္ခဆေးရုံကဖေဦးမှာတင်းနေထွက်နေလို့မျိုးတဲတုံလေးကိုယူမဆိုင်မှုဆိုတာနဲ့ပတ်သက်ပြီးတော့ရောဘာမှမပြောချင်သေးလေဗျာ။ဟောအဲ့ဒါတွေကကောလာဟာလာတွေပါဘူးဘာတစ်ခုမှအမှန်မဟုတ်ပါဘူးခင်ဗျာ။ဒေါက်တာမြတ်ဒုက္ခမောင်ကသမီးလေးကိုတိတ်ပြီးတော့ဂရုစိုက်ပေးပါတယ်။ဟောကျွန်တော်ခုလိုအင်တာဗျူးဖြေပေးတယ်ဆိုတာလည်းဒေါက်တာမြတ်ဒုက္ခမောင်နဲ့ပတ်သက်ပြီးတော့မဟုတ်မမှန်တဲ့တင်းတွေအတွက်အမှန်ကိုသိစေချင်လို့ပါ။တယောက်ယောက်ကတော့ဒေါက်တာရဲ့ကုန်သိက္ခာကိုအကြဆင်းစေချင်လို့အခုလိုသတင်းမာတွေဖြန့်ပေးရလို့ပဲကျွန်တော်မြင်ပါတယ်ဟုတ်ဒါဆိုဒီသတင်းမာတွေဖြန့်တာကိုသူတို့ထင်တယ်အဲ့ဒါတော့ကျွန်တော်မသိပါဘူးခင်ဗျာကျွန်တော်အနေနဲ့ပြောချင်တာကတော့ဒီစိမ့်ကကျွန်တော်ရဲ့သမီးလေးကိုအရန်ကိုကူညီပေးပါတယ်ဟုတ်အဲ့တော့လေကျွန်တော်အများကြီးကျေးဇူးတင်နေမှာပါကျွန်တော်ပြောပြရစကားမရှိတော့ပါဟုတ်တော့လိုက်ပါမယ်ကျေးဇူးပါခင်ဗျာမိုင်းအင်တာဗျူးအဆင်ပြေပြီးသွားပြီကောင်းဆုံးဖြေခဲ့တယ်โอเคเจ็ดนัดเด
ဒေါက်တာမြတ်သူကမောင်ကသမီးလေးကိုတိတ်ပြီးတော့ဂရုစိုက်ပေးပါတယ်။အကျွန်တော်အခုလိုအင်တာဗျူးဖြေပေးရဆိုတာကလည်းဒေါက်တာမြတ်သူကမောင်နဲ့ပတ်သက်ပြီးတော့မဟုတ်မှန်တဲ့နေ့အတွက်အမှန်ကိုသိစေချင်လို့ပါ။မင်းဘာလို့လုံနေလဲမြတ်ဟမ်မင်းယူသွားပြီလားသူတို့မလုံနိုင်တဲ့ case ကိုကျွန်တော်တို့ဘက်ကလုံနိုင်တယ်ဆိုတာကိုပြဖို့အတွက်အဲ့ဒီ case ကိုဒီဘက်ရအောင်ကျွန်တော်လုံနေတာကျွန်တော်တို့အခွင့်အရေးရှိပါသေးတယ်ဖေကအတော်စမ်းပါကွာဒါပေမဲ့မရှိတာလုံမနေနဲ့အဲ့တဲတုံကိုငါတို့ပေးရှင်းဖြစ်အောင်မင်းလုံမနေတဲ့ကိစ္စကိုရတန်းရလိုက်အဖေအတိတ်ပဲမရှိဘူးဗျာတားတို့ဘက်ကမစိုးစားကြည့်ပဲဘာလို့အရှုံးပေးလိုက်ရပါ့။အမင်းမားနေပြီများစောမင်းခုလုံနေတာအကုန်လုံးတလွဲတွေကြီးပဲ။ညာသူခါမအောင်ဆိုတဲ့မိန်းမကိုရှော့မထွက်နဲ့။အေးခုကိစ္စကမင်းခိုင်းနေတယ်ဆိုတာသိရင်လေဒီပြဿနာကဒီတဲ့ပို့ကြီးချွားပြီးတော့မှပို့ရှုပ်ကုန်ပါဟယ်လိုခုလောက်ဆိုမင်းဖေကမင်းကိုတော်တော်ဆူပြီးလောက်ရောပေါ့ဒေါက်တာမြတ်စောခင်ဗျားဘာလို့လာပြောနေရလဲမသိချင်အောင်ဆောင်နေပါနဲ့ဒေါက်တာမြတ်စောရေစေတနာနဲ့တတိတစ်ခုတော့ပေးလိုက်မယ်နော်အရာရာကိုဇွတ်လို့လို့မရဘူးအဲ့လိုဇွတ်လို့မယ်ဆိုလို့ရှင်ကိုသိက္ခာကိုခြားတယ်လို့ဖြစ်သွားမယ်ဆိုတာတတိပေးခြင်း ਨੇ ခင်ဗျားလေခင်ဗျားကိုခင်ဗျားတီထပ်ပို့ပြီးတော့မကြရှုံးအောင်ခယူဆိုင်ပါဘုံဝင်မြင့်လွန်းတဲ့သူဟာပို့အကြနာတတ်တယ်တဲ့အဲ့စကားကိုကိုကိုပြန်ပြောရမယ့်စကားသူများကိုလိုက်ရှင်နေမယ်စားကိုဟာကိုကောင်းအောင်နေပါလားမင်းတို့ဆင်းဟာမကြခင်တော်ဝင်ဒုက္ခဆင်းဝင်အနောက်ကိုရောက်တော့မှာအဲ့လိုဖြစ်ကိုဖြစ်စေရမယ်လို့ဒုပကလည်းသတိပေးလိုက်တယ်Hi Mi dare mia Con ne vi la Pasane uelo ma me ara O asura ga Jello bala Mi ta pi piensino le kama ba ga printa ba de အင်းငါ့ဟေးဘာကြီးနေပြီလားဗျမကြီးပါဘူးသားတို့ရေရပါတယ်ရွှင်ထူကတော့တန်လေးကလည်းကောင်းရုံလေးကလည်းချော်ဒါပေမဲ့မင်းမရည်စားမရှိရတော့စွန်းတလာမိတယ်ထွက်လာသူများပဲသွားပြုံနေမင်းကမင်းကိုစွန့်အောင်လုပ်အပြိုကြီးမရွှေတော့ကတော့မင်းကိုကျွေရလားဖေဟာသူများကိုမပုတ်ခန့်နဲ့ရွှေတော့ငါ့ကိုမကျွေချင်အောင်ဆောင်ရဒီကြောင်လွင်ထူရတာညော်တော့ရောင်းဘာညော်တော့ရောင်းလဲဟာချိုးနဲ့ငါလည်းရလေတာရပြီးသားသူငါ့ကိုကျွေပါလေအေးငါကအချိန်လေးပေးပြီးတော့တီတီတက်တန်လေးချက်ပေးလိုက်မယ်ဆိုလို့ရှိရင်ဟာချက်ချင်းတော့မှယူပါလို့ဖြစ်သွားအောင်မယ်မင်းကလေးဆိုတော့မူနေတာပါသူငေါ့လေချစ်လိုက်တာမှအင်းနင်အခုလို့ပေါက်ပန်း၄၀ကြီးပျော်ပြီးပါဇက်ရတာခံတတ်မလားငါအခုမှပဲသိရောရယ်ဟာအချွတ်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 နေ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 ပါဦးနေပါဦးချွတ်နေပါဦးငါတောင်းမှန်ပါလေဟာအခုမှလာတောင်းမှန်နေရလေနင်အခုလို့ပြောထွက်လိမ့်မယ်လို့ငါထင်ဦးမထင်နင်ကလေနင့်ကိုမိသားစုလို့သဘောထားတယ်ငါမိပါရင်ငါအကိုတွေအမတွေရဲ့မျက်နှာကိုမှမထောက်ဘာငါနဲ့ကိုကြိုက်မင်းမဟုတ်လို့ပြောရင်ပြောထွက်တယ်နော်မဟုတ်ဘူးကျွရမဟုတ်ဘူးငါရှင်ထဲမှာဘာမှမရှိဘူးငါဘာရင်မဟုတ်ဘူးပြောလိုက်တာငါကိုလေးနဲ့အနိုင်ယူရင်းနဲ့ငါတို့ငါအရန်စိတ်ဆိုဝဲငါနဲ့ကိုကြိုက်နေရဆိုနေပါဇက်အရသာခံပြီးပြောနေလေရငါနဲ့စိတ်တက်ကိုတိတ်လိုက်ပြီနင်းရလေအရန်စိတ်ပြတ်ဖို့ကောင်းတယ်ကျွတ်ကတောင်းပါပါလေ
nga taw ma ma le chu ye teacher a ma lai pyo wa yin tae dong ye ku ta ni wo phie sha bo twat ti ya lo twat chain lo ba de haut de le ti ba de a chain yu wa ma so ti de dai me သူမိဘတွေကဘလို့ကုထုံးနဲ့ကုမယ်ဆိုတော့သိချင်းနေပြီ။သူကအဲ့ဒါကိုပြောပြရတော့မှာ။မင်းတို့ကချိန်အများကြီးလဲပေးထားအခုဘာမှဖြစ်မပေါ်လာကြအောင်။ကျွန်တော်တို့အမြဲတမ်းစူးစမ်းပါမယ်အန်တီ။အော်ဒီချေ။မမစိတ်ကိုအေးထားပါမမရေ။တိတ်တုံလေးကိုကဲဖို့နီလန်းတွေးဖို့ကတော့အချိန်နည်းနည်းတော့ပေးရမှာပေါ့။မမစိတ်တိုင်းသူတို့ကိုအတင်းဖိအားပေးနေသူတို့အနေနဲ့လောကကန်ရတာခက်ကုန်မှာစိုးလို့ကျွန်တော်အကြံပေးကြည့်ရအောင်သိတယ်တို့အားတွေအားလုံးသိတယ်ခုချိန်ကမှတို့တွေအားလုံးတဲတုံတွေပြန်ကဲဖို့အရေးကြီးတယ်နောက်ထပ်လည်းထပ်မမှားဖို့လိုတယ်ဟုတ်ပါတယ်တဖက်ကမိသားစုရဲ့စိတ်ကိုလည်းနားလည်ပါတယ်သူတို့လည်းသူတို့သမီးလေးပြန်ကောင်းလာဖို့အတွက်အဖွေကပြောလာမယ့်စကားမျှော်နေမယ်ဆိုတော့လည်းသိပါတယ်ဟုတ်တယ်လေအဲ့ဒါကြောင့်တို့မြန်မြန်လွတ်ပေါင်းလို့တောင်းဆိုနေတာလေခွရီမပြီးနိုင်ကြသေးဘူးလေတော်ဝင်ဒုက္ခဆင်းဟွာတဲတုံတွေကိုမကုပေးနိုင်ဂယူမဆိုင်ဆိုတဲ့တင်းနေရတယ်အပြင်မထွက်စေချင်ဘူးတို့တိုက်ခိုက်တဲ့လူကရှိတယ်သူ့ကိုရင်ဆိုင်ဖို့အနိုင်ယူဖို့ဆိုရင်တဲတုံတွေပြန်ကိုကောင်းမှာဖြစ်မှာအဖေဘာဆောင်ပြောရမယ်ဖေဘာဆောင်မိမိနေပြန်ကောင်းဖို့အတွက်ဖဖဆောင်ကိုနီးနဲ့ဆောင်ရတာ ਈ လာရင်ဖဖဆောင်ဖဖဆောင်ကိုဘာဖြစ်နေရလဲရင်မိမိကိုပြောပြလေမိမိလက်တည်ထားတော့ဖဖဆောင်ကိုတယောက်တည်းမဖြစ်တော့ဘူးလေအမှန်တိုင်းပြောရရင်တဲတုံလေးပြန်ကောင်းမှုလမ်းရှာမတွေ့သေးဘူးတဲတုံလေးကိုမဖြစ်နေတာကိုအများဆုံးပြန်သတိရစေချင်ပါတယ်ဆက်မပြတ်သွားမနဲ့တဲတုံကြီးရဲ့တဲတုံကိုဘဝဆံဝင်ကတိပေးထားတဲ့အချိန်ကောင်းမဖြစ်အောင်လုပ်ပေးမယ်မတော်ကစေတနာအပြည့်နဲ့ပေးလိုက်တဲ့ပကြီကောင်းဒေါက်တာသူ့စွဲကွန်အောင်မှာဒီတိုင်းပြင်စလက်ကချထားဖြစ်ဖြစ်ဒီစွဲကျူးလေးကိုတင်းလာတာကြာနေပြီလေဒီလိုတမီးလေးကိုပြန်ပေးခြင်းလာပြီတမီးရဲ့တဲတုံကိုရမ်းကယ်ပေးခြင်းနေရာတော့ငါနားလဲပါတယ်ဒါပေမဲ့ပြဿနာဖြစ်ရှာလို့မရတာပဲဟာငါတော့အဖွဲထဲကထွက်တောင်ထွက်ချင်းတုံဝင်ဒုက္ခရဲ့ကြာရှုံးကန်စပြီသူတို့ကြာရှုံးတာတနိုင်ငံတော့သိကိုရှူပြီးမင်းစစ်ချင်နေတာမမနာခဏလေးပဲရှော်လိုက်ပါလူသားဆန်လိုက်ပါတင်ချစ်စစ်တွေ့မှာပါဒီစာရီကရှာနေပြီလားကတိတွေနဲ့ဝယ်လို့မမရတာဘာဆိုရကအိမ်မဲ့လို့ပါလားSound like bye Then just sit Dream my bye